ာပါကျွန်တော်ရဲ့နာမည်ကတော့ရဲဘော်မင်းခန့်ဖြစ်ပါတယ်အသက်ကတော့ဒီနေ့22နှစ်ပြည့်ပါပြီဗျအဲလက်ရှိမှာတော့တောင်ပိုင်းတိုင်းစစ်သည်တာကျက်တဲ့စစ်ကြောင်းရဲ့မှာအဲစစ်သက်တာတယောက်နေနဲ့ကျွန်တော်တာဝန်ထမ်းဆောင်နေပါတယ်အမနေ့ကအနာတိန်နေဆိုတာကျွန်တော်တို့အတွက်ကပထမလည်းမကြုံတွေ့ဘူးတဲ့အတွက်ပြီးတော့ဒီနိုင်ငံကြီးနိုင်ငံကြီးဘက်မှာလည်းအဲ့လိုမျိုးပေါ့နော်ဟိုဘုသူတအားနေခဲ့တဲ့ခါကျတော့အနာတိန်နေဆိုတာဘာကြီးလဲပေါ့နော်တကယ်အမနေ့ပြောရင်မိကုန်းပြန်ထုတ်တယ်ပေါ့နော်နားမလည်ဘူးဟိုအမီစုကိုဖန်ခံလိုက်ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်နေ့လည်းတနားရီလောက်မှစပြီးသိရတယ်စိတ်ထဲမှာတော့တော်တော်ဝမ်းနေသွားတယ်အဲကျွန်တော်ဒါမဲ့အမီတော်အောင်ဆန်းစုကြည်ကိုကျွန်တော်ရဲ့ personal အမြင်နဲ့ personal တယောက်တည်းပေါ့နော်ကျွန်တော်တယောက်တည်းစိတ်ကံစားခြင်းနဲ့ဆိုရင်တော့အဲလေးစားတယ်တကယ်လေဟိုဘယ်လိုပြောမလဲချစ်တယ်ပေါ့နော်အမီဆက်ပြီးတော့ကျွန်တော်တို့အနာဂတ်တွေဘာဖြစ်လာမလဲပေါ့ကျွန်တော်မတွေးရဘူးပေါ့နော်အဲ့လိုနေထားပြီးဖြစ်ခဲ့တာနိုင်ငံတော်ကိုအရေးပေါ်အခြေအနေကြီးညာပြီးပုံမှန်438ပုံမှန်ခွဲကကြီးရနိုင်ငံတော်ဤဥပဒေပြုရေးအုပ်ချုပ်ရေးနဲ့တရားစီရင်အာဏာတို့ကိုတမတော်ကာကွယ်ရေးချုပ်ထံလွှဲအပ်တာဝန်ပေးရလိုက်ကြောင်းဖြစ်ပြောကြပါတယ်ဒီဥပဒေလည်းယူဘာကြောင့်ပါဝင်ခဲ့တာလဲဆိုတော့အဲဆက်စားခြင်းမှာတော့အခုလိုပဲเนาะဟိုကျွန်တော်တို့ဒီနိုင်ငံရေးဘုဒ္ဓတရားလူငယ်ဆိုတော့အဲပြုံမဲ့ပါမဲ့ကိုယ့်အနေကိုကိုယ်လုပ်ဆရာရှိရလုပ်မယ်ဆိုတော့နိုင်ငံဘုဒ္ဓတရားလည်းတော်တော်နေခဲ့ပါတယ်ဒါလည်းဝင်ခံပါတယ်ဖေဖော်ဝါရီ6ရက်နေ့လောက်မှာစပြီးတော့ကျွန်တော်တို့အဲဆန္ဒပြထွက်ကြရပေါ့เนาะအဲဒီရန်ကုန်တို့မန်းကြီးတို့မှာထွက်ပြီးတော့ကျွန်တော်ကနေဘက်ကဆိုတဲ့အခါကျတော့ရန်ကုန်နေရန်ကုန်လိုမြို့ကြီးမန်းလေးလိုမြို့ကြီးစထွက်ပြီးတော့နောက်ပိုင်းရက်ဒီတာမှာကျွန်တော်တို့ဒီနေဘက်တွေကစထွက်တာပေါ့အဲ့အချိန်မှာကျွန်တော်တာမန်ဒီသူတယောက်အနေနဲ့ပဲဒီဆန္ဒဆပြခဲ့တယ်ဆန္ဒဆပြပြီးတော့အမိသားစုကတော့မိဘတွေကတော့အစ်မအတွေ့အကြုံရှိရမိဘတွေကမိဘတွေက88တပောင်းမှာအတွေ့အကြုံရှိခဲ့ကြတော့အလိုက်မပြနဲ့အလားတူပြီးရင်ဖန်ခံရမှာပါကြတာဘာဆိုင်လဲပေါ့နော်ကျွန်တော်တို့ဒါကျွန်တော်တို့လိုချင်တဲ့အရာကိုကျွန်တော်တို့တောင်းဆိုချင်တဲ့အရာကိုကျွန်တော်တို့လွတ်လပ်လပ်တောင်းဆိုခွင့်မရှိဘူးလားဆိုတဲ့အချိန်ကျတော့ဆပြပြီးတော့ဆန္ဒပြရပေါ့နော်နောက်ပိုင်းမှာကဟိုဖြိုခွင်းခံရတာပဲများပြီးတော့လေအဲ့လိုမျိုးဒီစစ်တပ်ကရရဆက်ဆက်အဲ့လိုမျိုးပေါ့နော်ပြစ်တိုက်တဲ့အနေအထားမျိုးတွေပြည်သူတွေတည်တဲ့အနေအထားမျိုးနောက်ပိုင်းမှာမထွက်ရဲတော့မထွေရတဲ့အခါနေသားမှာကျွန်တော်တို့ဒီဟိုလူစုရတာအရင်ခက်ခဲသွားတယ်အဲ့ချိန်မှာကျွန်တော်လည်းတိရဲ့တိမိတ်ဆွေအနေချင်းပေါ့နော်ကိုနဲ့အလိုင်းပေါ်မှာအချိတ်ဆက်မိရတဲ့သူတွေကိုကျွန်တော်အဲအဲ့လိုမျိုးပေါ့နော်ခေါ်ပြီးတော့ကျွန်တော်တို့ဗေနာကနေဘယ်လိုမျိုးအဲဟိုစပြီးတော့လူစုပြီးတော့ကျွန်တော်တို့ထွက်ကြမယ်ပေါ့နော်အဲ့လိုမျိုးအဲနေမှာဆိုတော့ကျွန်တော်တို့တရက်မှာတော့အငြိမ်းမနေခဲ့ဘူးအဲ့လိုတစ်ခုခုတော့နေရင်းနေငါတို့မြို့အနေနဲ့ကတော့လုံနေရမယ်ငါတို့မြို့တမိုင်းမရမ်းရအောင်လို့ပြီးတော့ငါတို့တမိုင်းနေမရမ်းရအောင်လို့ငါတို့အကောင်းဆုံးတော့ဒီဟိုလူဦးတော်လည်းအိမ်မှာပါဝင်ရမယ်ဆိုတဲ့အသိစိတ်ကတော့ရှိတယ်။ဒါကကျွန်တော်တို့နိုင်ငံမှာတကယ်တော့မန္တလေးကလူတိုင်းဒါရှိတဲ့အတွေးမျိုးပေါ့နော်။ဒါမဲ့လည်းအတွေးကိုခံယူချက်နဲ့မတူတာတွေလည်းအများကြီးပါပဲ။ဒါကျွန်တော်ဆိုဘဝမှာပထမဆုံးပေးခဲ့ရတဲ့မဲပေါ့နော်။အဲမဲပေးရ2021ရွေးကောက်ပွဲမှာကျွန်တော်ပထမဆုံးဘဝမှာပေးခဲ့ရတဲ့မဲမှာကျွန်တော် NLD ကိုမဲထည့်ခဲ့ရပေါ့နော်။ NLD ကိုမဲထည့်ခဲ့ရဆိုတာဒီစနေ့ပြောတဲ့ပါတီဆွဲတွေတော့မရှိပါဘူး။အမီဒေါန်ဆန်းစုကြည်ကကျွန်တော်နိုင်ငံတော်အကောင်းဆုံးလုပ်ပေးနိုင်မယ်လို့ထင်လို့ကျွန်တော်ရွေးချယ်ခဲ့တယ်။အမီဒေါန်ဆန်းစုကြည်ဟိုဟုတ်ကဲ့အနားယူသွားတဲ့ကာလတခုမှာလည်းကျွန်တော်တို့နိုင်ငံအတွက်ကောင်းဖို့လှုပ်လာကောင်းတဲ့ဟိုကျွန်တော်နိုင်ငံတိုးတက်ဖို့အတွက်လှုပ်ပေးနိုင်မယ်သူမျိုးဆိုရင်ဘယ်သူပဲဖြစ်ဖြစ်ကျွန်တော်လက်ခံပါပဲဒါကျွန်တော်ရဲ့စိတ်ပေါ့နော်ကျွန်တော်တို့လက်3,000လမ်းပေါ်မှာဆန္ဒပြရတဲ့အခြေအနေမျိုးမှာကျွန်တော်အဲ့လောက်လေးနေပဲကျွန်တော်တို့ရက်တံသွားမယ်လို့တကယ်တော့ထင်ခဲ့ရအဲနောက်ပိုင်းမှာကဒီကောင်တွေကရဲရဲဆက်ဆက်ကျွန်တော်တို့ဘာမှဟိုလည်းနဲ့ဘာလည်းနဲ့မှမရှိရပြည်သူတွေကိုရဲရဲဆက်ဆက်တပ်ဖြတ်နေတဲ့နေသားတို့ခုမှမျိုးလုံးထဲမှာညင်ရတော့ကိုပြီးတော့ကိုလက်ပေါ်မှာလဲပေါ့နော်ဟိုကြာသွားတဲ့ဒီရဲဘော်တွေရှိရပေါ့နော်အဲ့ဆန္ဒပြနေချိန်မှာဖြိုခွင်းခံရတဲ့ချိန်မှာကိုလက်ပေါ်မှာလဲကြာသွားတဲ့ရဲဘော်တွေရှိရအဲ့ပေါ်မှာအဲ့တပြည့်ပြည့်နဲ့ဒီသူတို့အပေါ်မှာနာကြီးတာလက်မှန်တော့လားအမေကျလာပြီငငယ်လုံးကျလာနေပြီငငယ်လုံးအဲ့တော့အဲ့ချိန်မှာကျွန်တော်အဲဒီဘက်နေမြေမှာအခြေဆက်မိသွားပြီပေါ့အခြေဆက်မိသွားချိန်မှာဆောမိုင်းတော့ကျွန်တော်ဒီ PDF တယောက်လုပ်ဖို့ကိုကျွန်တော်အဲ့လိုမျိုးမတွေးမိထားအောင်အောက်ဆိုကျွန်တော်ရဲ့ကျမ်းမာရေးလေးရှိရဗျာကျွန်တော်ကျမ်းမာရေးရတယ်တိတ်မကောင်းတဲ့ခါကျတော့ကျွန်တော်ဒီတော်လန်ရေးကိုတော့ဟိုတက်နိုင်တဲ့ဘက်ကနေကျွန်တော်ကူညီနေမယ်ပေါ့နော်အဆောပိုင်းတော့ကျွန်တော်အဲတခြားတနေရာကိုရှောင်ထွက်သွားတယ်တခြားတနေရာမှာကျွန်တော်မျိုးမဟုတ်တော့တခြားတနေရာရှောင်ထွက်သွားပြီးကျွန်တော်အလုပ်လုပ်မယ်လုပ်လို့ပြီးတော့ဒီရတဲ့ကိုရဲ့ဟိုလိုအားကားနေပေါ့နော်နယူတော်လည်းအတွက်အထောက်အကူပြုအောင်ကိုအန်ယူဂျီကိုလူမယ် PDF ကိုလူမယ်ကျွန်တော်တို့အဲ့ဒီမှာ PDF ကလည်းစပြီးတော့ထူတောင်းနေပေါ့နော်အဲ့ဒီအချိန်မှာဟိုစိတ်ကူးမရှိဘူးနောက်ပိုင်းတော့အဲ့လိုတတင်းတနေ Facebook ပေါ်မှာတက်လာတဲ့သတင်းတွေဖတ်ပြီးတော့
မခံနိုင်နိုင်အောင်ပြတယ်မကြည့်ရဘူးဟာငါတလောက်လေးလုံနေရတာငါဟိုလက်ပြာမလုံဘူးကွာကြည့်လားကိုနဲ့ရွေယူတန်းတူတွေကိုထိုင်ငေတဲ့သူတွေကိုထိုင်ကြီးရဲ့သူတွေရောဗောနော်အရွယ်မျိုးစုံအလွာမျိုးစုံအဲပုံစံမျိုးစုံကဒီထဲမှာတော်လန်နေရေဗောနော်လက်နက်ကင်လမ်းစီရွေးချယ်နေတဲ့ခါကျတော့အာဒီတော်လန်ကြီးမှာငါတက်နိုင်တဲ့ဘက်ကနေငါရအောင်တော့ကူညီပဲဗောနော်အဲ့တော့ဒီလက်နက်ကင်အဖွဲ့စည်းရေးနေလေဒီဘက်ကဒီလူမြောက်နေပြီဘက်ကဒီမိတ်ဆွေနေလေအခြေဆက်မိပြီးတော့ကျွန်တော်ဒီဘက်ကိုရောက်လာရောက်လာပြီးတော့လက်နက်ကင်ကိုကျွန်တော်ဆုံးဖြတ်လိုက်တယ်ဗောနော်အဲ့နောက်ပိုင်းမှာတော့ဒီလူဝဲချက်ရပါတော့ဒီကျွန်တော်တို့စစ်ကြောင်းရဲ့လူဝဲချက်ရစီးတင်တန်းထက်တက်ရတယ်စီးတင်တန်းထက်တက်ပြီးတော့အဲလက်ရှိအချိန်ဒီမှာတော့စစ်တပ်သားတယောက်အနေနဲ့တော့ကျွန်တော်ဒီတော်လိုင်းကြီးမှာပါဝင်နေရပေါ့နော်မမရရဆိုရင်ကျွန်တော်ပြီးခဲ့တဲ့မကြသေးခင်ဖြစ်သွားတဲ့တိုက်ပွဲတစ်ခုမှာဆိုပြီးရှင်ရဲဘော်တယောက်ပေါ့နော်ဒီဒဏ်ရာရရတယ်ဗောနော်လက်မှတ်ဒဏ်ရာရတဲ့ခါမှာကျွန်တော်ရှည်တန်းစီကန်းနေပြီးတော့ဟိုနောက်တန်းစီကန်းကိုကျွန်တော်ပို့ပေးရတယ်ဗောနော်ပို့ပေးရတဲ့အချိန်ဒီမှာနည်းနည်းလမ်းဝေးတယ်ဗျာအလမ်းဝေးတဲ့ခါကျတော့ဟိုဘယ်လိုပြောလဲလမ်းလည်းမကောင်းလမ်းလည်းမကောင်းတော့ဒီဟိုမြင်မြန်လည်းမောင်းရမယ့်အနေထားလို့ပါဗျာမြင်မြန်လည်းမောင်းရတယ်လမ်းလည်းမကောင်းတဲ့ခါကျတော့အဲဒီရဲဘော်ကဗျာလမ်းမှာတော်တော်နာနာကျင်ကျင်နဲ့ခံစားနေရတယ်အဲဝေဒနာပေါ့နော်သူဒီနာကျင်နေရတဲ့ခံစားမှုကြီးဗျအဲ့ချိန်မှာကျွန်တော်လည်းလုပ်ပြီးနေတလားစွမ်းကုန်လုပ်ပြီးထားတယ်သူ့လိုအပ်တဲ့စီးပွားရေးလည်းထိုးပြီးထားတယ်အဲ့ချိန်ဒီမှာသူသူ့လက်ကဗျတော်တော်ကြီးကိုကြည်အနီးကပ်ပေါ့နော်အဲ့လိုမျိုး AK နဲ့အနီးကပ်အဲ့လိုမျိုးပြစ်ခံလိုက်ရတဲ့အနေအထားမျိုးပေါ့နော်ဆိုတော့သူတော်တော်လေးနာကျင်နေတယ်အဲ့ချိန်ဒီမှာကျွန်တော်သူ့လမ်းမှာလည်းမေးရအခုမရောက်သေးလားပေါ့နော်မရောက်သေးလားမရောက်သေးလားမေးအချိန်မှာကျွန်တော်လိန်ပြီးတော့ပြောရတယ်ရောက်တော့မှာပါရောက်တော့မှာပါအတင်းထားပါအောင်ဆိုတော့ तू အရန်နာတဲ့အကြောင်း तू အဲ့လိုမျိုးအော်ပြီးတော့လေအရန်နာတယ်အရန်နာတယ်လို့ပြောချင်ပါလေကျွန်တော်ဟို तू အဲ့လိုတခါနာတယ်လို့ပြောလိုက်တာလေကျွန်တော်ရင်ပတ်ထရကနေပြောလေတကယ်နက်နက်ဆိုင်ဆိုင်ကျွန်တော်ခံစားရတယ်ဟိုကြည်ခွဲရတယ်ပေါ့နော်ဝင်လင်းဝင်နေတယ်အဲ့ချိန်မှာကျွန်တော်မငူမိအောင်မနေထိန်းထားရတယ်အဲ့နေရာတော့တကယ်ကြီးကိုဟိုမှတ်မှတ်ရရကြီးပါပဲအောင်ဆိုအဲ့ရဲဘော်ကိုကျွန်တော်အဲ့ကိုအဲ့စိတ်ချရတဲ့နေရာကိုလိုက်ပို့ပေးရပေါ့နော်ဒါပြီးတော့ပြန်ချလိုက်ရတဲ့တရားတော့နောက်ပိုင်းနောက်ရက်မှာပြန်ချရတဲ့တရားအရဲဘော်လက်ဖြတ်လိုက်ရတယ်ပေါ့နော်ကျွန်တော်အရင်ကျွန်တော်နဲ့ယင်းကြီးရဲ့အဲညီလေးတယောက်ပေါ့နော်အဲ့ညီလေးတယောက်ကပြန်လဲလာရောသူတိုက်ပွဲမှာကြာသွားပြီဆိုတဲ့တတိယကျွန်တော်လမ်းကနေပြီးတော့ဟိုရောက်ခန့်ဒီစဲစဲလေးနေရာလေးပေါ့အစီရဲစီကန်းကိုရောက်ခန့်ဒီစဲစဲလေးမှာကျွန်တော်ကြားလိုက်ရတယ်အဲ့နေရာကျွန်တော်လေးတော်တော်လေးကိုစိတ်ခံဘလို့ဖြစ်သွားမှန်းမသိဘူးကျွန်တော်ကိုကျွန်တော်ဘလို့ဖြစ်သွားမှန်းတော့မသိဘူးကျွန်တော်အရင်ခံစားလိုက်ရတယ်ဟိုတခြားရဲဘော်တွေလည်းဟိုဖြစ်လို့ရှိရင်ဟိုစိတ်ခံစားချက်ဟိုခံစားရပါတယ်ဒါပေမဲ့ကိုနဲ့အဲ့လိုမျိုးပေါ့နော်ဟိုယင်းကြီးနေတဲ့ကိုနဲ့ဟိုတငယ်ချင်းကိုနဲ့ညီကိုလိုနေတဲ့အဲကိုရဲ့ညီလေးတယောက်ပေါ့နော်ဆုံရှုံလာရတဲ့အခါမှာစိတ်ခံစားချက်ကတော်တော်လေးကိုအဆင်မပြေအခက်ခဲဆိုတော့မျိုးစုံရှိရပါတော့ဒါပေမဲ့လည်းကျွန်တော်တို့အနေနဲ့တော့လည်းကိုရှေ့ဆက်ရအောင်မယ်ဆိုရဲဒီတော်လန်ကြီးကမပြီးသေးဘူးရှေ့ဆက်ရအောင်မယ်ဆိုရဲတခုနဲ့စိတ်ခွန်ကကိုပြန်ပြီးပြီးတော့ချင်းချင်းနဲ့ဖိမှာပေါ့နော်အဲ့လိုမျိုးနဲ့ပဲရှေ့ဆက်သွားတာပေါ့နော်အခုမကြတော့ပါဘူးမိုးရင်းလည်းရောက်ပြီပေါ့နော်မိုးရင်းရောက်ပြီဆိုတဲ့အခါကျတော့အဲရဲဘော်တွေငပြားဖြစ်မယ်ငပြားဖြစ်များတယ်မိုးရင်းဆိုတော့ငပြားဖြစ်များတဲ့အခါကျတော့အဲလိုအပ်တဲ့ငပြားနဲ့ပတ်သက်တဲ့စီးပွားတွေရောတခြားလိုအပ်တဲ့စီးပွားတွေရောအဲလိုအပ်မယ်ပြီးလို့ရှိရင်တခြားဒီရိတ်ခါဘာညာအဲ့လိုမျိုးလိုအပ်တာတွေလည်းရှိလာမယ်ပေါ့နော်အခက်ခဲတွေကတော့မျိုးစုံပါပဲလက်ရှိတော်လည်းအမြင်ကတော့နိုင်ငံရေးဘက်မှာလည်းနိုင်ငံရေးဒီကျွန်တော်တို့အန်ယူဂျီလူကြီးတွေအနေနဲ့နိုင်ငံရေးဘက်မှာလည်းလုပ်ငန်းရှိတော့ဒီဘလောက်မှမကြသေးတဲ့ကျွန်တော်တို့ဖွဲ့စည်းထားတဲ့ဒီနှစ်ဒီအချိန်တော့အချိန်အတိုလေးအတွင်းမှာဖွဲ့စည်းထားတဲ့ဒီအစိုးရအဖွဲ့အစည်းဖြစ်တဲ့အခါကျတော့လူဝဲချက်တွေတော့ရှိမှာပဲဗျာဒီလားကျွန်တော်တို့အဲ့ဒီလူဝဲချက်တွေကိုကျွန်တော်တို့အနေနဲ့ဟိုဖြည့်တွေးပြီးတော့နားလည်ပေးရမှာပေါ့နော်ကျွန်တော်ရဲဘော်တွေအနေနဲ့လည်းဖြည့်တွေးပြီးတော့နားလည်ပေးရမယ်အဲပြီးလို့ရှိရင်အားမလို့အားမရမှုတွေကတော့ဟိုကိုကိုတိုင်လည်းရှိတယ်လက်ရှိအမှန်တမ်းပြောရင်လည်းပြောရင်တော့အန်ယူဂျီအစိုးရဘက်မှာအားမလို့အားမရကျွန်တော်တို့ကိုကိုတိုင်ပါလေရှိရဲအဲလူငယ်ဆိုတဲ့အခါကျတော့တိုင်မယ်ခိုင်မယ်ပြန်မယ်ပေါ့နော်သိမ့်မယ်အဲတိုင်မယ်ခိုင်မယ်သိမ့်မယ်ပြန်မယ်ဒါကျွန်တော်တို့ရဲ့စိတ်ကူးပဲကျွန်တော်အိမ်အမြန်ဆုံးပြန်ချင်နေတာဖြစ်တဲ့အတွက်အိမ်ကိုလည်းလွမ်းလာပြီအိမ်ကိုအနစ်ဟိုတဖြည်းဖြည်းနဲ့ကြာလာရတဲ့ခါကျအိမ်ကိုလည်းပြန်ချင်လာပြီဖြစ်တဲ့တဲ့ကျွန်တော်ကဟိုကျွန်တော်အမြန်ဆုံးတိုက်ချင်တယ်ဗျာဒီလားအဲ့ခါကျတော့ဒါပေမဲ့စစ်ပွဲတစ်ပွဲပေါ်ဆောင်တယ်ဆိုတာလည်းလွယ်ကူတာမှမဟုတ်တာပေါ့နော်ကျွန်တော်တစ်ဖက်ကပြန်တွေးမယ်ဆိုစစ်ပွဲတစ်ပွဲပေါ်ဆောင်တယ်ဆိုလွယ်ကူတာမဟုတ်ဘူးဒီ viewer ကြကြကျွန်တော်တို့ရန်သူကိုချိန်မုံနိုင်ဖို့အတွက်ရန်သူကိုကျွန်တော်တို့အသာစီးရဖို့အတွက်ရန်သူကိုအနိုင်ရယူဖို့အတွက်ကကျွန်တော်တို့မှဟိုလိုအပ်တဲ့ပြင်ဆင်မှုတွေကတော့လုပ်ရတာပေါ့နော်အဲ့တော့ကျွန်တော်တို့ဟိုအစိုးရအနေနဲ့လေကျွန်တော်တို့အစိုးရကိုလေကျွန်တော်ယုံကြည်ထားဖို့လိုတယ်ပေါ့နော်ဒါလေးပါပဲကျွန်တော်တို့အစိုးရဘုံမှာကျွန်တော်တို့မယုံကြည်ဘူးဘယ်သူကိုသွားပြီးတော့ကျွန်တော်တို့ဘယ်သူတွေကိုသွားပြီးကျွန်တော်တို့ယုံကြည်ပါလဲပေါ့ဒေါ်လာကြီးဘရော့ပြီးမလဲလို့ပြီးရင်တော့လေကျွန်တော်လည်းမပြောတတ်ဘူးပေါ့နော်အဲ့တော့မကြတော့ဘူးလို့လည်းကျွန်တော်မြင်ပါတယ်ဒါကျွန်တော်တို့ရေဘော်တွေကလည်းအဓိကစိတ်တက်နေသွားတာပဲဒီမှာစိတ်တက်နေကျွန်တော်တို့ကလုံနေရဖြစ်တဲ့အတွက်ကျွန်တော်တို့မှစိတ်တက်ဗ
ဘာမှမရှိတော့မှကျွန်တော်တို့မှစိတ်သက်သာရှိရလုံးဝဘာမှမရှိရအနေထားတစ်ခုနေပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့စနေတကျဖွဲ့စည်းထားတဲ့ဒီ PDF တက်မတော်ရှိရเนาะပြီးလို့ရှိရင်ကျွန်တော်တို့ဒီစနေတကျဖွဲ့စည်းထားတဲ့လက်ရှိ NUG အစိုးရပေါ့เนาะရှိရအဲ့အခါကျတော့နိုင်ငံရေးနဲ့ရောစီရင်နဲ့ရောကျွန်တော်တို့ဒီလိုပဲသွားနေတဲ့အနေထားတစ်ခုမှဆက်ပြီးတော့ကောင်းလာစရာအကြောင်းအရာတွေအများကြီးရှိပါတယ်အဲဒါမှတစ်ခုပဲပေါ့เนาะကျွန်တော်တို့အနေနဲ့တော့ဆုံးရှုံးသွားတဲ့ကျွန်တော်တို့ရေဘော်ဗီနာမှာရှိရဲ့ရေဘော်တွေကိုကိုကိုတိုင်းလည်းဖြစ်နိုင်တယ်ပေါ့နော်ဘယ်ချိန်ကိုဘာဖြစ်မလဲဆိုတာမသိနိုင်တဲ့အခါကျတော့ဖြစ်လာတဲ့အပေါ်မှာကျွန်တော်တို့စိတ်ကိုကြိုတင်ပြင်ဆင်ထားဖို့ရလိမ့်မယ်လို့ကျွန်တော်ထင်တယ်တော်လန်ကြီးအတွက်လိုအပ်တာတော်လန်ကြီးအတွက်အထောက်အကူပြုမယ့်အရာအမှန်တမ်းများတော့ကျွန်တော်ဆက်လုပ်သွားမှာပဲဟိုမကြသေးခင်ရာဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော်စစ်ကြောင်းအတွက်ပေါ့နော်ကျွန်တော်နည်းနည်းဟုတ်ဘယ်လိုပြမလဲကျွန်တော် professional ဟိုအနုပညာသမားတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ဆက်ကြောင်းအတွက်ကျွန်တော်ရမုံငွေရရှိအောင်လို့ကျွန်တော်ဇလန်တူလေးတွေရိုက်တယ်ပေါ့အားလက်တဲ့အခြေအနေမှာကိုလဲဝါသနာပါတဲ့အခါကျတော့အဲဒါမျိုးလေးဇလန်တူတစ်ခုဖန်တီးပြီးတော့ဒီအခုလက်ရှိမှာတော့ဂျပန်နိုင်ငံနွေဦးတော်လင်ကြီးအဲနွေဦးရုပ်ရှင်ပွဲတော်မှာဒီကျွန်တော်ရိုက်ထားတဲ့ဇလန်လေးလေးဟိုပြသနေရပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့နော်တော်လင်ကြီးအတွက်အထောက်အကူပြုမဲ့အရာမှန်သမျှတော့ကျွန်တော်ဆက်ပြီးတော့လုပ်သွားမှာပါဟုတ်ကဲ့ပြောပါပါပါကွာဘာဖြစ်တာလဲအထိတ်လန့်နေပိုင်းသူကဒီမှာဒီရောင်းကိုကြည့်တော့ဘယ်လိုလဲတော့လားဟမ်ဘာတော်လန်ပြီးသွားရင်တော့ကျွန်တော်ဘာဆက်လုပ်မလဲဆိုပြီးတော့အဲတွေးထားမျိုးတော့အဲ့လိုကြီးတော့ထွေထူးလို့မရှိဒါပေမဲ့ကျွန်တော်အဖြစ်အပျက်ဆုံးဆန္ဒလေးတစ်ခုလည်းရှိတယ်အဲအဖြစ်အပျက်ဆုံးဆန္ဒတစ်ခုကတော့ဒီတော်လန်ကြီးပြီးသွားလို့တော်လန်ကြီးပြီးသွားပြီပေါ့နော်အိအမြန်ဆုံးပြန်ရမယ်ဆိုပြီးအိမ်ပြန်ပြီလို့ရှိရင်ဒီကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပေါ့နော်ဒီ PDF ကနေပြီးတော့တရားဝင်အဲထုတ်ပေးတဲ့ uniform လေးကိုဝတ်ပြီးတော့အိမ်မှာအဖေနဲ့အမေလေးကိုကျွန်တော်ကတော့ကျင်ပါတယ်ဒါကျွန်တော်ရဲ့ဖြစ်ကျင်ဆုံးဆန္ဒတစ်ခုပေါ့နော်အဲပြီးလို့ရှိရင်နောက်ထပ်ဘာတွေလုပ်ဖြစ်မလဲတော်လိုင်းပြီးရင်လုပ်ဖြစ်မယ်တကယ်လို့မသေးလို့ရှိရင်ပေါ့မသေးသွားလို့တော်လိုင်းပြီးသွားရင်ကိုလည်းမသေးဘူးအသက်ရှင်ပြီးတော့ကျန်နေခဲ့ရဆိုလို့ရှိရင်တော့ကျွန်တော်ဝါသနာပါတဲ့လူတွေတော့ကျွန်တော်ထပ်ပြီးတော့လုပ်ဖြစ်မှာပါအဲကျွန်တော်ဝါသနာပါတဲ့လူတွေပေါ့မှာကျွန်တော်ဟိုအောင်မြင်အောင်ထပ်ပြီးတော့ကြိုးစားမယ်ဖီနဲ့မီနဲ့ကိုပြောချင်တာကတော့အရင်နဲ့မတူတော့ဘူးလို့အများကြီးဖြောင်းလဲသွားပြီတော်တော်လေးလိမ်မာသွားပြီဟိုအရင်ကထပ်ပို့ပြီးတော့စိတ်ဆန်းတာအောင်လဲထားမယ်ပြီးလို့ရှိရင်အခုဆိုရင်တော့ဟိုအဲ့ရအမြင်နဲ့ပြောလို့ရှိပါတယ်ဒီမှာရောက်တော့မှအဲကိုမလုပ်ဘူးရလဲလောက်ရတဲ့အခါကျတော့ထမင်းချက်တာဟိုထမင်းချက်တာဟင်းချက်တာဆာကိုလုတ်တက်နေပြီဆိုတော့တသက်လုံးအမေချက်ကြွေရစားလာခဲ့ရအောင်အခုကျတော့ဒီမှာကိုချက်တက်ပြုတ်တက်နေပြီဆိုတော့ကိုပြန်အိမ်ပြန်ရောက်တဲ့တနေ့ဆိုလို့ရှိရင်တော့အပြင်နဲ့မိနေကိုအဲကျွန်တော်ချက်ကျွေးမယ်ပေါ့နော်အဲကျွန်တော်ထမင်းဟင်းချက်ကျွေးမယ်ပြီးရင်လှုပ်လှုပ်မယ်အပြင်နဲ့မိနေအတွက်ကျွန်တော်ဟိုစိတ်ဆန်းတောင်းထားမယ်အဓိကတော့စိတ်ဆန်းတောင်းအပြင်နဲ့မိနေကိုထားတယ်ကျွန်တော်အဲ့လိုမျိုးတော့စိတ်ကူးလေးရှိပါတယ်အဲ့ဒါပြောချင်တာပေါ့နော်ပြင်းနေမိနေကိုအဓိကတော့တောင်းပန်ချင်တာပါသူတို့ဟိုမလှုပ်စေချင်တဲ့အရာတွေလှုပ်ခဲ့မိရတယ်တော့တောင်းပန်ပါတယ်အဲဒါမဲ့ဟိုပြောချင်တာကတော့ဂုဏ်ယူနေပေးပါလို့နော်အပြင်နဲ့မိနေကိုသားသမီးတယောက်ကဒါနိုင်ငံအတွက်အများကြီးလှုပ်လှုပ်နေတယ်နိုင်ငံအတွက်ပြင်ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ကျွန်တော်တို့နောက်လာမယ့်မျိုးဆက်တွေရဲ့အနာဂတ်တွေအတွက်ကျွန်တော်တို့အလုပ်တွေလုပ်နေရပါလို့အဲ့အတွက်တောင်းပန်ပါတယ်စကားကိုနားမထောင်ခဲ့တဲ့အတွက်ပြန်လိုက်တော့အများကြီးလေးလေးမမနေပါပါလို့အဲ့ဒါလေးပြောချင်ပါတယ်